နိုင်ငံပိုင်ရင်းနှီးမြှုပ်နှံမှုရန်ပုံငွေအမေရိကန်ဒေါ်လာတန်ပေါင်းများစွာခိုးယူမှုနဲ့မလေးရှားဝန်ကြီးချုပ်ဟောင်းနာဂျင်ရာဇက်ကိုဖမ်းဆီးခဲ့တယ်လို့မလေးရှားအဂတိလိုက်စားမှုတိုက်ဖြတ်ရေးအေဂျင်စီကပြောကြားခဲ့ပါတယ်။နာဂျင်ကိုဗုဒ္ဓဦးနေကသူ့ရဲ့ရုံးမှာဖမ်းဆီးခဲ့ပြီးစက်တာပရီနေကတရားရုံးမှာကြားနာစစ်ဆေးခဲ့ပါတယ်။နာဂျင်ဟာ 1MDB နိုင်ငံပိုင်ရန်ပုံငွေပြဿနာနဲ့ပတ်သက်ပြီးယုံကြည်မှုအလွဲသုံးစားမှုအဂတိလိုက်စားမှုနဲ့ငွေကြေးခဝါချမှုစတဲ့ပုံမှန်ပေါင်းများစွာနဲ့ဆွဆွဲခံထားရတာဖြစ်ပါတယ်။နာဂျစ်ကသူ့မှာအပြစ်မရှိဘူးလို့ညင်းဆိုခဲ့ပါတယ်။နာဂျစ်ဟာဝန်ကြီးချုပ်အဖြစ်အာဏာရလာတဲ့2009ခုနှစ်မှာ 1MDB ကိုစီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုမြှင့်တင်မှုအတွက်စတင်တည်ထောင်ခဲ့တာဖြစ်ပေမဲ့အကြွေးပေါင်းများစွာတင်ခဲ့တာကြောင့်နေဆက်ဖြတ်ကျော်ကငွေကြေးခဝါချမှုနဲ့ငွေကြေးအလွဲသုံးစားလုပ်မှုတွေကိုအမေရိကန်နိုင်ငံနဲ့တခြားနိုင်ငံပေါင်းများစွာမှဒီအမှုကိုစုံစမ်းစစ်ဆေးခဲ့တာဖြစ်ပါတယ်။